ုထီအောင်လားအားပေးတဲ့ဝင်ကျေးဇူးပါနော်ဒါလေးက2500ခေါ်တယ်ကျောင်းသားဒီဈေးကအရင်မခေါ်ကြပါဘူးကွာကျွန်တော်ဘယ်လိုပေးရမလဲ2500ခေါ်တော့နေနော်အဲ့တော့အဲဒါရိုးရားလိုင်းသွားမှာနိုင်ငံခြားလိုင်းနေ၆ကလှတယ်ကွာနော်ဟုတ်ကဲ့ဟာအေးမရောက်ဟာလက်လက်ဟိုဟာလက်လည်းမရောက်ပါနော်ဟာငပြင်းညွန့်ကလာမျိုးဖြစ်တာ၆တားတော့၆စီတော့ကောင်းတယ်ဒါလေးဘလာရောက်ပါလေဟုတ်ကဲ့လို့လိုက်လားဒါပါလားဒီစိမ့်နေမှာပါဟမ်ဟုတ်တယ်อันนี้นี่พลาดขึ้นมาแล้วก็มีเตียวครับทั้งหมดมาบะนะคู่เลย1 2 3 4 5 6 7 8 9 10 10ครับนี่นี่20เอาจ้ะมะล่ะ20เอา10ครับพลาดมาเลยแก่ๆไปมา20เอาကြောက်ကြိုက်တဲ့ကိုကြောက်ကဝယ်လို့ရတယ်။အလုံးအကြာကြောက်စိမ့်ပဲစစ်ပဲရေတွေးကောင်းတယ်။အသားလည်းမြင့်တာဗောနကာလာလေးလည်းမစိုးဘူး။ကာလာဇန်လေးပါနော်။အရေတော့အရေပဲနော်တို့ကအရေဦးမတို့ကရိတ်သွားတဲ့ရေတွေသွားတာ။20ယောက်ကောင်းကောင်းပေးမယ်လေ။ဘာလို့မဖြစ်မှာလဲ။ကိုပေးသေးရှိလို့လား။40ပေးတာ။30 40ပေးထားရယ်နော်30 40ဆိုတော့မမီတော့။တခု4 30လုံးသွားမှာဗောနော်။နှစ်ဆယ်လောက်စီးမလားစီးရောနော်40အောက်ကိုမရဘူးပေါ့ကျွန်တော်ကြိုက်တယ်20 20စီးစီးပြီးဆွဲကျွန်တော်စီးပြီးကြိုက်ရင်တက်တယ်အခုစီးဖို့ပဲလိုတာတကယ်ရောโอเคဘိုင်ဘိုင်โอเคရောတိန်းနှစ်ထောင်တန်လေးကဖြုတ်သွားတယ်ခွာအခုရနော်တိန်းနှစ်ထောင်တန်လေးဆွဲကြိုးလေးပဲရကုန်လေးက9000နီးမှရမှာဆိုတော့လေရမ်းဝေးလို့ပါဒါလေးမလားလေအစစီမဝေးရအောင်ဟာကြီးဘလာပေးထားလေသုံးနေမမီဘူးနော်ဒါလေးတုံးနေမိထားရတယ်ကျွန်တော်မမီလို့ပါနော်ကျေးဇူးပါအခုတော့တောင်းမန်းတက်နိုင်တဲ့ကိုရတောင်းမန်းဝင်ဝင်ပါတိမ်မန်းတက်မန်းတက်နိုင်တဲ့ကိုရတိမ်မန်းဝင်ဝင်ပါနော်ဟို10ပိုင်းရပိုင်းတက်နိုင်10ပိုင်းရပိုင်းဝင်ပါထောင်ပိုင်းတက်နိုင်တဲ့ကိုထောင်ပိုင်းဝင်ပါကျွန်တော်ကတော့ကျွန်တော်အကြိုက်နဲ့ချိုင်းနေတဲ့ဟွာလေးတွေအကုန်လုံးဟိုဈေးပေးပြီးမှဝင်ပါပါနော်ဒါဘလားလဲငကုန်းဒါငကုန်းဘလားလဲဒီနေ့ပြောငကုန်းငကုန်းဒီနေ့ပြောငကုန်း90ဟောက်90ဟောက်ကောင်းကောင်းပေးမယ်ဒီချောက်တာချေလို့လေကိုချေလို့ပါပန်းလာတယ်ပန်းလာတယ်ဟာလားโอเคโอเคเจซุบา40เอาก็ไม่เอาล่ะเจซุบาอะปุ้งจิบาก็อะเนี่ยบริวาแหละอะล่ะเนี่ยตะทองเยอะเนี่ยโอ้มาเลยตะทองเยอะเนี่ยเราตั้งตะทองเยอะเลยเจซุซี้กว่าอย่างนี้บราวไปได้เลยซี้กว่าเลยยังกว่าเลยเออมีซี้ยังกว่าเลยเออตะเนี่ยบริวาแหละเนี่ยโอ้ละ500นี้นี่ละนี่นี่บราวขึ้นมาแล้วก็เนี่ยบอมา150เอาใจ๋า150เอา150เอาใจ๋าครับอ๋อ500 500ประชาเลยเราปะไปบ่ล่ะกูเยบ่ปะมาเลยกู500ประชาเลยเรา500เว้ยกูอ่ะติ้ง500ขอเลยเนาะถ้า500ประชาเลยเว้ยกูตะไคร้เนี่ยเดียวไปบ่บาลีปะไปบ่บดีล่ะอป่วยล่ะซ้วยจูล่ะบ่เนาะโหซ้วยดีล่ะอ้ายชิเนาะละกอกล่ะปะปุล่ะอ้ายชิบ่เลยเนาะอป่วยอลล่ะบ่ตาเตียนาเดนีนี่ไฉ่เด165 165ติ้งไปถ่าเด150นีนี่ก็ไม่เอาโอเคกูแจ้งเดซีเนี่ยเราก็กูไปบ่ามั้ยเนาะได้ป่ะล่ะเลย1500ขอเนาะจีบิดาเลยเว้ย1500นีนี่เปียวนีนี่เปียว1500เอา500เอาใจเด500เอาชาวก็รออีเฟ่งนะเนาะวินท้ายวินท้ามาเราจะเจอเราเนาะอีเฟ่งเนี่ยแหละ13ไซส์เราอ่ะ12ไซส์เราก็ตีว่าเนาะ13ปีเด้ครับ13ปีเด้ลูกจ้องโหจ่อเนี่ยชาวก็ตะกองตะกองตะบวยดีๆตะลงตะลงก็กองๆตันมาปฏิธรรมก็ปฏิทุบดอกกูเนี่ยเนาะปะพุธรรมก็ชัดธรรมก็ดีๆမျိုးอตาได้ย่าปฏิทุบมาดูน่ะမျိုးเสียอ่ะขึ้นมาวะเนาะ
ပတိသမားဘယ်လောက်ဒီအောင်ပတိဆန်လဲဆိုရင်လက်ကောက်ရလဲပတိထုတ်တာလဲဟဲ့ဒီလိုလဲဘာလဲဘာလဲဒါလေးကပူကြည့်တော့ဒါလေးကလာလေးနည်းနည်းပါ500ရောက်ကြိုက်တယ်900ရောက်ပေးရမလားဘယ်လောက်ပေးရလဲ600ပါလေကျွန်တော်900ကိုကြိုက်တယ်ကောင်းကောင်းကြိုက်တယ ညာပိုင်းလိုက်တွေမှာတော့ရှိပဲပေါ့တိုင်ရိုက်ဒီလိုဘိုင်းနဲ့ခင်းပြီးတော့ကြောင်းနေတာတွေပေါ့ကင်မရာဖတ်တွေတုံးပြီးမှကြောင်းနေတာတွေတော့ကိုယ်နှစ်သိန်းရောတစ်သိန်းရောကုန်ရှိပဲဒါပေမဲ့ကြောက်ကတော့အပြင်မှာရရင်ရုပ်ပြည့်စင်ပြည့်ရှိပါတော့အခုကျွန်တော်ဝယ်တဲ့ကြောက်ကအရည်တွေတစ်ခုကြောက်တမားရီတော်မှဟိုကိုယ်အထင်မတည့်ရတဲ့အရည်တွေရှိရမယ်ကျွန်တော်ဘယ်လောက်ပဲဝယ်ဝယ်တော့တစ်တောင်းပဲဝယ်ဝယ်၅သိန်းပဲဝယ်ဝယ်၅တောင်းပဲဝယ်ဝယ်ပေါ့နော်ရည်တွေကောင်းတာလေးတွေကျွန်တော်တို့ဝယ်တာပါကိုယ်မြို့ဆန်လေးပါတော့မြို့ဆန်ပိုင်းလာရကျော်မင်းဆန်မိတ်တွေပါတယ်ရောကောင်းနေတယ်ကောင်းရှယ်နေတယ်ကောင်းလားဒီတက်လာတာရှိသေးရဲ့ပေါ်ဒီမှာပေါ်ဒီဆိုကျွန်တော်ကတင်ဆက်လေးတွေမျက်စိကိုဝအောင်ကြည့်ပြီးမှဝယ်ရတာကိုနော်ဒါလေးဘယ်လောက်လဲ100 50ယောက်ရမလားဟမ်50ယောက်50ယောက်ကောင်းကောင်းကြိုက်တယ်ဘယ်လောက်မှာ50ယောက်အညိပါတယ်ပေးရမလားပေးသေးဖွင့်ပေးရမလားဟမ်ဖွင့်ပေးရမလား15တဲ့မနေ့က9တိုင်းဖြုတ်သွားဒီနေ့ပြန်လာပြဆိုပါလဲပေါ့နော်မနေ့က9တိုင်းဖြုတ်သွားတဲ့ကြောင့်လေဘယ်လောက်မှာလဲ10လောက်ပါတော့ဘေး6တိုင်း9တိုင်းပြန်စီးမလားမရမင်းကဘာလို့လာပြရလဲမတက်ပါဘူးကိုကမတက်ဘူးအကျင့်နေတော့9တိုင်းပြန်စီးပါစီးရင်အာရုံရှိရင်တက်ပေးမှာစီးပြီးဆိုရင်စီးရတယ်ကိုတက်မှာစီးမလား9တိုင်းစီးပါ9တိုင်းရ9တိုင်းပြန်စီးဒါလေးဘယ်လောက်လဲဒီ90လို့ဒီ90ပဲကိုဘယ်လောက်မှဖြစ်မလဲ30ဘီလို့လောက်တော့ဖြစ်ပါ30ရောက်ကက်ကက်ဖြစ်မလားဟုတ်တယ်30ရောက်ကြပြောက်ဘူးသူကို30သိန်းပေးရတာဟုတ်အရင်ဘက်ကမလား30သိန်းရဟုတ်ပါအချိုက်ရ30သိန်းပေးတာပတ်ချိုက်ကိုတို့က30သိန်းပေးရတယ်ပတ်ချိုက်က15သိန်းပေးရတယ်နော်โอเค15သိန်းရောက်တော့15သိန်းတော့မမီဘူးတော့ကျွန်တော်30သိန်းတော့ပြန်မမီဘူးဖြစ်တယ်စက်ကက်ကက်တော့ကြိုက်အော်ကြောင်ရအောင်ကကြောင်အာယုံမဲ့ကွာကြောက်ကလေးနော်ဟိုအရင်ဘက်ကပေးတဲ့ဈေးနဲ့လက်ရှိပေးတဲ့ဈေးနဲ့သူညီမတို့ကဒီကြီးလို့ဆိုရင်ဆက်တော့ပြန်လိုက်နေနော်ပြန်လိုက်ညီကိုနေရအရင်ပေးစီကျွန်တော်တို့ပြန်မမြင်ပါဘူးဗျကျွန်တော်အချီမှာပြဖို့ရယ်ဈေးပေးပြီးဖြုတ်ထားတဲ့ကြောက်ကဒီဈေးပြန်ရောက်ဖို့မလွယ်ဘူးဗျာနော်အကြောင်မို့ရောင်းနိုင်တယ်မိတ်ဆွေကုန်နေတယ်ရှိရင်တခါလေးရောင်းမှာဆွဲတင်တာဆွဲရောင်းကြောက်ကပထမဆုံးကြည့်တဲ့အချိန်မှာအာယုံရှိတယ်ဒုတိယကြည့်တဲ့အချိန်မှာအာယုံနည်းနည်းကျတယ်တတိယစတုတ္တရပြင်စမရကြည့်ရင်တော့သွားပြီနော်အလကားနည်းနည်းလောက်ပေးခဲ့ရတော့မှာပေါ့လေတစ်ဆယောက်ကကပေးကြည့်မလဲမဖြစ်လဲပိုင်ရှင်လဲကျွန်တော်ဟိုတည်းကဟိုတနေ့ကဟိုအခုတည်းကပြောလို့လဲပိုင်ရှင်လဲငွေလိုတဲ့ရှင်ပြန်ရောင်းမှာပေါ့နော်အောက်ကြတော့ကျွန်တော်ကက်ကက်ပေးမယ်လေကက်ကက်ကျန်ရနေလို့ငွေပေါ်နေတော့ပါလေဟဲ့အောက်ကြမှာဖြစ်တော့ကိုကျွန်တော်ကက်ကက်ပေးမယ်လေနော်သူလဲဟိုဟာမုံမိုးလေးပါလေရမုံမိုးလေးကလေးပေးလို့ရတာပေါ့နော်အဲ့ဒီလိုပါချက်တိုက်ဝင်ကြည့်ပါဦးချက်တိုက်ဆက်သေးကြပါရအောင်ဟာမကက်လို့လားဆက်ဆက်ရထက်ကက်အောင်ပါလားမေးလိုက်ဟဲ့မေးပါရော့ချက်သိစီဆက်ခေါ်ပြင်းလိုက်လားဒီနေ့ပြောကြမှာ20ယောက်20ယောက်ကြိုက်တယ်20ယောက်20ယောက်ကောင်းကောင်းကြိုက်တယ်ချက်သိချက်သိဘယ်လောက်မှလဲချက်တိုင်းစီးပါလားချက်တိုင်းဘာမှစီးမလဲ
ကိုတိတ်ကိုတိတ်ကိုတိတ်ဝဲဘယ်လောက်ဈေးမလဲ20 20တိတ်မနာပါနဲ့မေးကြည့်ပါမေးကြည့်ပါညီမလေးစူးစမ်းကြည့်ပါဘာဖြစ်လဲ7တိတ်ကိုတိတ်ကိုတိတ်ဝဲ10တိတ်နောက်ပေးထားတာဒီတက်မြင်ရင်လည်းအပေါ်တက်ပေးရတော့မှာပဲ10တိတ်10တိတ်10တိတ်တုံးကျော်10တိတ်တချို့တုံးနေခွဲဒီအကြောင်းတွေဘယ်ဟာလဲမေးလိုက်ပြန်မပြေတော့လဲအကုန်လုံးတိတ်ထားလိုက်တော့စီးလိုက်တော့တော့ကြည့်တော့စီးလိုက်တော့ဟာလေးဘယ်လောက်လဲခွေတရားပြောတယ်နီးနီးပြောပါခွေဟာလေးကတော့ကျွန်တော်ရွှေလေးနဲ့ကော်ပြီမှာအလဲထဲမှာဆွဲတီးလေးပြာကြီးကြီးလေးတော်တော်လာရယ်နော်လက်စွပ်အဆန်နေပါနော်လက်စွပ်ဒီပါရအဆန်အဝိုင်းဆိုတော့အလဲရနိုင်မရှိပါဘူးနော်သူကအဝိုင်းညင်းညင်းညာဝိုင်းလဲဆိုတော့17တတမ1အဝိုင်းရှိပါတယ်ဒုတယ်လေးပဲတိုင်ရမှာ6တတမ6တတမ1ရှိပါတယ်ညီညီပြောပါဝေ20ရောက်ရမလား20ရောက်ကက်ကက်ကြိုက်တယ်20ရောက်ကက်ကက်ကြိုက်တယ်ငါကို20ရောက်ကက်ကက်ကိုပေးပါဟာဝေလောက်ပါအလေးဆွဲလေးပြနော်ကျွန်တော်အဲဒီထက်ကလောပန်းအမကြီးတွေအာလောဘန်ရဲ့ကတော်တွေပေါ့နော်ကျွန်တော်ရဲ့အန်တီတွေပေါ့အမတွေနော်အမတွေရွှေလေးနဲ့စိတ်လေးနဲ့ပတ်အာရမ်းလာပါလားကျွန်တော်လက်ဟိုဖြစ်ထားလို့ရေးရှိလားလက်လက်ရေကူလေးလားလက်စီနဲ့မို့လို့ကြောက်ကလှတယ်ကိုကျွန်တော်တုတ်ပြတယ်မင်္ဂလာပါဗျ416ရောက်တော့တဦးချင်းတယောက်ရှင်မင်္ဂလာပါနော်အလာရောက်ပြတ်တပြတ်တရောင်းချတဲ့ပွဲစားညီကိုလည်းမင်္ဂလာပါလို့အားလုံးမင်္ဂလာပါမင်္ဂလာပါအပြုံးလေးနဲ့အာနှကမ်းမွေးလေးနဲ့အပြုံးနဲ့နော်မင်္ဂလာပါဟုတ်ကဲ့အကြကောင်းနေပါလေလားဟုတ်ပါလေဟိုဟာလေးကပြန်မလာတော့လားတရားဟိုဟာလေးဆွာလေးဟိုဟာလေးဒီဒိုးဟိုဟာလေးဘွားရှာလေးဟုတ်လားပြန်ယူခဲ့ကြည့်လေရှိတယ်ရှိတယ်ရှိတယ်ပြန်ယူခဲ့ဦးလေဘယ်လောက်နော်ဘွားရှာလေးချိုက်လို့ဟုတ်လားနေပို့တော့ဟုတ်လားဟုတ်လားကြားလိုက်ပြီလားဟုတ်လားတော်တရားတုံးတယ်ပြန်ရောက်တာ138 135ပြန်ရောက်တာဟုတ်လားကျွန်တော်မတီးဘူးဟောဖုံးမွေတီးပါအောင်စေးမိုက်ပဲကျွန်တော်မပြောရလားတနေ့ကဖုံးမွေဝင်ဦးကွာ135ဆက်လာပြန်ပြန်ဆက်လာไปโพชะไปโพชะนะนี่ก็โพอ่ะมาไปโพชะเสร็จแล้วโพชะเสร็จแล้วไปเสียซะละฮะโอ้ครับพี่พี่อยู่แค่ไปเลยนะแต่จนเนาะหมูโหนี่บาเลยกูโดอลูเลยลงเลยลงมาซะแล้วเนาะจนแล้วงวยเลบาเลยพอไปเลยอ่ะอ่าวันแล้ววะกูโดเลยอ่ะเนาะกูโดเลยกูโดเลยอ่ะไปชินเลยวันแล้ววะกูโดเลยอ่ะอ่าดีครับ20นี้นี่ไปมา20นี้นี่ตะยาตะยา20ขอเลยนี้นี่ปลาซื้อมาเลยဟုတ်တယ်ဆီမနော်တဟုန်တလောက်ကို30တော့လေ30လားလား30နဲ့ရောင်းတဲ့ဟာလေးတော့မိုက်တယ်နော်ကျွန်တော် 35 ထွက်တဲ့ဟာလေးကိုရှော့တယ်လိုက်ပါ30နဲ့အာနီယာပရိုမိုးရှင်းလုပ်ရင်လည်းရောင်းပြလိုက်တာမန္တလေးကမတ်တယောက်ရသွားပဲလားနော်အနီးပြောပါငါညာကိုကြောက်လေးတော့ကြိုက်တယ်ဈေးတန်းမနိုင်ဘူးဖြစ်တယ်ကို20ယောက်ကြိုက်တာ20ယောက်ဝေးပါဝေးပါတော့ဟာ။ဟော။ပြန်ဝေးပါ။ပြည့်စစ်ရှိလား။ဟောတိကျတယ်။ဟောလာကြတယ်၆တိလောက်ကြတယ်၆တိ။အလားဖြည့်ပါ။၅တိလောက်မှဆေးပါလား။ဟုတ်လား။
么些手机里头，奶奶加一加就特别麻烦的。啊？这边秒，这边秒，完了。快点的。四万啊！四万，四万个，你旁边。我来要四万。哪里过来的？就是你表哥。都谁要登记完呀？没啦？刚刚刚刚。叫他都空没位，叫他们收来了。这几天好苗了，叫摘的。吃对了是吗？吃对，塞对，苗呢 ？OK， 结束吧。